ျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are the one အသက်16နှစ်ပြည့်ပြီးတဲ့ရွယ်ပုံးသည့်အကဝါဒနာရှင်တွေအတွက်ကျင်းပပေးတဲ့ Grand Ryan Signature Dance Hall အကပြိုင်ပွဲဟာဆိုရင်နောက်ဆုံးအဆင့်ပြိုင်ပွဲကိုရောက်ရှိလာခဲ့ပါပြီ Grand Ryan Signature Dance Hall အကပြိုင်ပွဲကိုတော့ online ကတစ်ဆင့်အကဗီဒီယိုပေးပို့ရာကနေစတင်ကျင်းပခဲ့တာဖြစ်ပါတယ်ဒီပြိုင်ပွဲကနေမြန်မာတနိုင်ငံလုံးမှာရှိတဲ့ရွယ်ပုံးသည့်အကဝါဒနာရှင်တွေပေါ်ထွက်လာဖို့ရည်ရွယ်နေတာဖြစ်ပါတယ်ညီမတို့ signature ကနေပြီးပံ့ပိုးပေးချင်တာပါတယ်။တခုပွဲရဆိုလို့ရှိလို့ရှိရင်ကျန်းကုန်မှာပဲလုပ်တဲ့ပွဲတွေရှိတယ်။မန္တလေးတည်တံ့လုပ်တဲ့ပွဲတွေရှိတယ်။အခုဆိုလို့ရှိရင် signature dance off ပါဆိုလို့ရှိလို့ရှိရင်ညီမတို့ကညီမတနိုင်ငံလုံးမှာရှိနေတဲ့အကဟိုစိတ်ဝင်စားတဲ့လူငယ်တွေအားလုံးကိုပါဝင်ဝင်ရအောင်လို့ဆိုတော့ညီမတို့ကသူတို့ရဲ့ဟိုအနာဂတ်လမ်းကြောင်းလေးဖြစ်တယ်။သူတို့အကမှလုံးဝစိတ်ဝင်စားတယ်။ international မှာဆိုလို့ရှိရင်အကအရန်ခေတ်စားနေပြီဖြစ်တဲ့အတွက်ညီမနိုင်ငံမှာလည်းသူတို့စိတ်ဝင်စားတဲ့အရာလေးတွေညီမတို့ကပံ့ပိုးပေးချင်တဲ့အတွက်ကြောင့်ညီမတို့ဒီ dance off ပွဲကိုလောက်ရခြင်းဖြစ်ပါတယ်ဒီပြိုင်ပွဲကိုဒီဇင်ဘာ1ရက်နေ့ Junction Square မှာကျင်းပခဲ့တာဖြစ်ပြီးအုပ်စုလိုက်အကောင်းဆုံးအဖွဲ့5ဖွဲ့နဲ့တဦးချင်းအကောင်းဆုံးပြိုင်ပွဲဝင်5ယောက်တို့ရှင်ပြိုင်ခဲ့ပါတယ်။အဲ့ဒီနောက်အနိုင်ရသွားတဲ့သူကိုတော့အုပ်စုလိုက်ပြိုင်ပွဲအတွက်သိန်း40တဦးချင်းပြိုင်ပွဲအတွက်10သိန်းစုချီးမြှင့်ပေးခဲ့ပါသေးတယ်။ကျွန်တော်ချိန်ထဲမှာအားရမှုတော့ကျွန်တော်တို့ကအားတော့မရသေးဘူးပေါ့ပြောမှဆိုလို့ရှိရင်တော့ဟိုဟိုဟိုဘက်မှာလည်းပြိုင်ကလေးတွေအားလုံးကလည်းအရန်ကောင်းတဲ့နိုင်ငံတကာမှာဆိုဒီဘက်မှာတော့ဒါမဆိုးကောင်းတော့ဝင်တယ်ဒါပေမဲ့တန်ရက်တန်းတော့သွားညီလို့မရအဓိကတော့ကျွန်တော်တို့ဒီမှာချီးတိမြလုပ်တဲ့ဟာတွေအားလုံးကတတိပုဂ္ဂလဒီလို grand ride ကပေးတဲ့ဟာလိုမျိုးဒီကျွန်တော်တို့ဒီလူငယ်အဖွဲ့အစည်းတွေအားပေးတဲ့ဟာလိုရှိရအခုကကြတော့ခါကြတော့ချင်ကျွန်တော်တို့အစိုးရဘက်ကဘာမှမရဘူးဆိုအမေကိုကအခုစပြီဒီစီးစပြီးပြောင်းလာခဲ့တယ်အားလုံး recognition နေတော့ရှိအဓိကတော့အဲကျွန်တော်တို့မှာကျွန်တော်တို့မရောက်ရှိနိုင်တဲ့ level တွေရှိတယ်ကျွန်တော်တို့အကန် support တွေအများကြီးလိုတယ်အဲ့ဒီ level ကိုရောက်ဖို့ကတော့ဘာကြလို့ရှိရင်ဒါဒီအစိုးရဘက်ကတင်မဟုတ်ဒီမြန်မာနိုင်ငံဒီလူလူဒီအတိုင်းဝိုင်းတွေမိသားစုတွေကဒါကိုကလေးတွေပါဒါကိုကလေးကတယ်ဆိုလို့ရှိရင်ကိုကလေး support လုပ်တာတော့မျိုးပြပဝန်ကြီးကအတိုင်းဝိုင်းကကလေးတယောက်ကတယ်ဆိုဝိုင်းပြီးအားပေးတဲ့အနေထားလေးမျိုးကိုလိုချင်တယ်Negative joke about don't miss me, you're dang, I saw some cheap move. Fuck off, I'll pass on grab, you can't chase me, go.